လူတိုင်းမှာလွမ်းစရာရာသီတစ်ခုရှိရဲ့တဲ့အဲ့ဒါမိုးရာသီပေါ့မိုးလေးအုံလာတာနဲ့အလွမ်းနေပြင်းနေနေတဲ့ရင်ဘတ်တစ်ခုလုံးမှာမျက်ရည်တွေကစီးကျလာတော့တာပဲလေမိုးရာသီကိုချင်းအလွမ်းတန်အောင်ခံနိုင်ရမှာပေါ့တဲ့မိုးရာသီနဲ့အလွမ်းခံနေတွေ့တော့ခံနိုင်ရခက်ရဲပါပဲဗျာမရောပါနဲ့ပြောတဲ့မိုးဟာရွာတယ်ပြန်လာပါလို့ပြောတဲ့သူကတော့ပြန်ရောက်မလာဘူးလေမိုးဖွဲလေးတွေကြာနေတော့ပြစ်ပြစ်ခါခါစွန့်ပြေးသွားတဲ့မင်းကိုနောင်တန်နေရာအထိတောင်လွမ်းလိုက်ချင်ပါလေ။အော်မိုးရေမင်းတော်ငုံနေပြီဆိုမှတော့ငါဝိတ်တွေကိုမင်းလည်းမြင်ရောပေါ့။ငယ်တော့မိုးရွာရင်မိုးရေချိုးမယ်တဲ့။အခုတော့မိုးရွာရင်မင်းကိုလမ်းမေဖြစ်နေပြီလေ။မိုးဆက်တရားမင်းကိုနာကျင်စေခဲ့တာမလို့တခါတလေတော့လေကိုမုန်းမိပါတယ်။ဒါပေမဲ့မင်းကနာကျင်စေတဲ့အရာမှပိုပြီးသဘောကျတဲ့သူမလား။မိုးရာသီဟာအလွမ်းရာသီပဲလေ။လွမ်းစရာတွေရှိမနေလေကို့မှာမင်းကိုရှာကြံလွမ်းရတယ်မိုးပူတဲလာလေလေမင်းကိုပို့ပြီးတော့လွမ်းလာလေလေပဲအချစ်ဘယ်လိုစိတ်နဲ့များဖြည့်သေးရမလဲမတက်နိုင်ခဲ့ပါဘူးမိုးရီမရွာဘူးရေတတိမရဘူးရေတယောက်တည်းဆိုတဲ့အတွေးရနေထွက်ပြေးဖို့ရေပေါ့ဒီလူဘလောက်တောင်လွမ်းနေလေတိတိရဲ့နဲ့အလိုက်မတိရွာချတဲ့မိုးကြောင့်လေကျွန်တော်မှပို့ပြီးလွမ်းရပြန်နေဝတန်ရာသီမှာပြန်လာမယ်ဆိုတဲ့အမျိုးသမီးလေးအခုမိုးတွေရွာနေပြီဘာလို့များပြန်မလာသေးရလဲမင်းရှိတဲ့အရက်မှများမိုးခေါင်နေရောသလားကွယ်ပြန်မလာမှတော့မိုးကလည်းငိုကိုကလည်းပြိုပြီးဖို့အချစ်